ဒီသင်္ကန်းသားမှာကျွန်တော်က animation style animation and လို့ကြောင်းတွားပြီးလေ့လာမယ် animation style လောက်တာနဲ့ trigger ဖမ်းနဲ့ trigger တစ်ခုဖမ်းမယ် animation and လောက်တာနဲ့ trigger တစ်ခုဖမ်းမယ်ပေါ့နော်အဲ့တော့ကျွန်တော်လာ animation ကိုကြည့်ကြမယ် trigger ဆိုပြီးတော့ကျွန်တော် animation name ကို my ai မှာအနေနဲ့ဝယ်ပေးတာဆီရရေးခဲ့တဲ့အတိုင်းဒါတွေကကျွန်တော်ထူးထူးခြားခြားရေးမှာမဟုတ်ဘူးပြီးတော့ matter data ကိုမှလာပြီး assign လုပ်မယ်နံပါတ်1ကကျွန်တော်က std state တခု std state တခုနံပါတ်2က state တခုပုံမှန်တိုင်းပဲကျွန်တော်ကနံပါတ်1 state ကိုတော့ default of မှာ dins led on style တခုထည့်မယ် style လကောက် style ပေါ်မှာ object နဲ့ဘာလို့မှာလဲဆိုတော့ကျွန်တော်က dins led transform translate လုပ်မှာနော် dins for transform ကို dins led translate ဆိုပြီးတော့ translate x မှာ0 pixel ထားရမယ်ဆူထားရပြီ pixel မထည့်ရဘလားပဲဟုတ်နော်ပြီးတော့ကျွန်တော် on တဲ့အချိန်မှာဘာလုပ်လို့မှာလဲ style ကိုကျွန်တော်တို့က dinsfor transform ဆိုပြီးတော့ dins sorry d translate x ကိုသူ့ကြောင့်ကျွန်တော် 200 pixel လို့ထားပေးထားမယ် okay သူ့နှစ်ခု animate လုပ်ဖို့တော့ကျွန်တော်အောက်မှာလာပြီးတော့transition တစ်ခုထည့်လိုက်မယ် dr dinsi dinsi transition မှာoff ကပဲ on သွားသွား on ကပဲ off သွားသွားအဲဒီကျွန်တော် animation bar ကိုတောင်းရမယ်လို့ pen animation pen လဲကျွန်တော် animate ဆိုပြီးတော့300 pixel လို့လုပ်ထားမှာနော် 1000 pixel 1000 millisecond လို့လုပ်ထားမှာ pixel အောင်ဖြစ်သွားတယ်โอเคနော်ဒီမှာကျတော့ကျွန်တော် default state ကိုလာတက်မှတ်ထားမှာ state equal ဆိုပြီးတော့ off ထားလိုက်မယ်ဒီမှာကျွန်တော်ကstat အနေနဲ့ ch အနေနဲ့ chain အနေနဲ့ဆိုပြီးတော့ method တခုတည်ဆောက်ပြီးတော့အမှန်တရားဒီမှာကျွန်တော်တို့ကအကယ်ဒီများ head state က state ရဲ့ d class ဆိုတော့ကျွန်တော် page နဲ့ရောလာ dex ရဲ့ state ကို reassign ပြန်လုပ်မယ်ဘယ်အချိန်မှာလဲဆိုတော့ dex ရဲ့ state ကိုကျွန်တော် ternary operator နဲ့ဆက်လိုက်မယ် triple equal ပါဖြစ်နေခဲ့ရင် or ဖြစ်နေခဲ့ရင်ဒါဆိုရင်တော့ကျွန်တော်က ternary value ရဲ့ true term ကိုဖြစ်တဲ့ off ရင် on မယ်ဒါမှမဟုတ်ရင်တော့ on on ရင် off မယ်ပေါ့နော်here sh and then ကျွန်တော်ဒီ my and then ကိုပမာသုံးပါလဲကျွန်တော်ရဲ့ paragraph လေးမှာ my and then ကိုလာတုံးသူရဲ့ state တန်မှုလဲ change ပြီးသွားပြီဆိုတော့ button နှိပ်တဲ့ခါကျရင် state change ပဲဆိုပြီးတော့ button နှိပ်တဲ့ခါ sh and then လို့လာပြောထားလိုက်အဲ့တော့လက်တွေ့လာပြီးတော့ button လေးတစ်ချက်နှိပ်ရင် state က change သွားမယ် button လေးပြန်နှိပ်ရင် state ကပြန်ပြောင်းသွားမယ် work compile လောက်တာမပြီးသေးလို့ထင်တယ်နောက်တစ်ခေါက်ကျွန်တော်ပြန်နှိပ်ကြည့် refresh တစ်ချက်နှိပ်အလုံးဖြူဖြစ်တဲ့တစ်ခုမှလို့အဲ့တော့click နှိပ်တဲ့အခါမှာ ch anion ကိုခေါ်တယ် ch anion ကခေါ်ခံရရင် distort state ကိုကျွန်တော်က off ဆိုရင် on on ဆိုရင် off ပြောင်းမိတယ်။မှားတဲ့အကြောင်းမရှိဘူး။ဘာလို့အလုံးမလုပ်လဲဆိုတော့ကျွန်တော်က trigger my anion state point state a pay ပြီးတော့ကျွန်တော် transition on off to off ကနေ on ဘက်တော့တော့ on ကနေ off ကိုဘက်တော့တာ animate လုပ်ထားတယ်။ that should be all right.alrighty done အဲ့တော့ fashion friend နဲ့အမအောင်ချက်ရှာကြည့်လိုက်မယ်ဘာဖြစ်တာလဲလို့ကျွန်တော်တို့မှာအမ animation to from and underline value is not supported animation ရဲ့ value ကျွန်တော် support မလုပ်ထားဘူးလို့ပြောနေတယ်တစ်ချက်လောက်ကြည့်ကြည့်အောင်ဒီ to from ဘယ်ကနေဘယ်ကိုတွားမှာလဲဆိုတော့နော် state ကကျွန်တော်က off state ရယ် state က on state ရယ် style ကတော့ trans transform ကို trans နဲ့ translate 0ကနေပြီးတော့transform or translate 200 dp ရဲ့ကျွန်တော် pixel ဖြစ်အောင် dp the density pixel android မှာရေးရကျွန်တော်ရေးရညာတော့ကျွန်တော်တော့ဖြစ်နေအောင်နော်အဲ refresh လုပ်လိုက်အလုပ်ဖြစ်ပြီးပြန်ပြီး on off ဆိုပြီးနော် dp ရဲ့ density pixel ကိုအစားခေါ်နောက်ပိုင်းတော့ device independent pixel ပေါ့ဗျာနော်အဲ miss you အဆင်ပြေလို့ယူစားပါကျွန်တော် android နဲ့ပတ်သက်ပြီးရောပြောမိလို့ပြင်းကျွန်တော်လည်းတင်ကန်းလာလောက်ရင်တခုခုပြောရကြတော့ဘလို့လဲစိတ်ထဲကိုပြေဝါလေးနဲ့မထားပဲပြောရင်လွဲရတယ်လေအဲကြမှာအဲ့ဒါတချို့ကလည်းလွဲရလေးလိုက်စားနေပြီးတော့မှတ်တမ်းတင်ပြီးတော့ဟိုဘလို့လဲပြောချင်ကြတယ်လူတွေရှိတော့အကြောင်းပြောပြတာ။ Again ပဲချွေးညာချွေးအားလုံးလုပ်ချင်တယ်။ဒါပေမဲ့ဒါကျွန်တော်တို့လုပ်တတ်တဲ့ဟာကြီးရောကျွန်တော်တို့တော့ဘာမှမထူချောင်း။အခုကျွန်တော်ထူးစားတဲ့ချက်လုပ်ပြမယ်။အဲ့ဒါဘာလဲဆိုတော့ကျွန်တော်ကအဲ့ဒီ animation စတင်တာနဲ့အလုပ်တစ်ခုလုပ်မယ်။စပြီးဆိုရင် event တစ်ခုကို trigger ရအောင်လုပ်မယ်။ဒီ animation ပြန်ပြီး off လိုက်တာနဲ့ event တစ်ခုကို trigger ရအောင်လုပ်မယ်။ Sorry off ကိုအဲ့ဒီ animation စပြီးတော့တွားပြီးမလား။စတွားတာနဲ့စတင်မှတ်ကို trigger တစ်ချက်လုပ်မယ်ပြီးရင်ဆုံးသွားတာနဲ့ဆုံးသွားရင် trigger တစ်ချက်လုပ်မယ်။အဲ့ဒါကိုကျွန်တော်လာပြီးတော့ဒီမှာလာရေးမယ်။ဘလို့လွယ်လွယ်လေးပဲဗျာကျွန်တော်ရေးရမှာပါလေ။ကျွန်တော်တို့ရဲ့ heading add my anili enim anili dot ဆိုပြီးတော့ stack ဆိုပြီးသူ့ stack စတင်တဲ့အချိန်မှာကျွန်တော် trigger ဖမ်းရမှာဖြစ်တဲ့အကြောင်း event binding လောက်ရမှာနော်။ event binding ဆိုတော့ heading animation လေး stack လောက်တာနဲ့ကျွန်တော် equal ဆိုပြီးတော့ကျွန်တော်ခေါ်ချင်တဲ့ method ကိုပို့ပြီးလိုက်
ခေါ်တော့ကျွန်တော် event တစ်ခုလမ်းပို့ပေးုံနေမယ်သူစတင်တဲ့ animation စတင်တဲ့ကျွန်တော်ဒီမှာလာပြီး anim sdr d stat ဆိုတဲ့ method ကိုခေါ်ပေးမယ် anim stat နောက်မှတော့ကျွန်တော် event လမ်းပေးလိုက်မယ်ပေါ့ဗျာဒါက animation stat ပါ animation အမှောအမှလည်းကျွန်တော် event တစ်ခုလမ်းပေးုံမယ်ဒါလည်းလွယ်လွယ်လေးပဲကျွန်တော်က enter ခေါ်လိုက်မယ်ပို့မြင်ရတာရှင်းအောင် add my anim dot endm မှာဘာလို့မှလည်းကျွန်တော်က anim endm ဆိုပြီးတော့ပါလမ်းပေးမလဲလောလောတဲ့ event တစ်ခုပဲလမ်းပေးတာမယ်အဲ့ event နေလဲကျွန်တော်အဖြေထုတ်ကြည့်လို့ရပါတယ်အဲ့တော့ကျွန်တော်မှတ်တပ်နှစ်ခုရှိရမယ် anim start နဲ့ anim app မလာကျွန်တော်တည်ဆောက်လိုက်မယ် anim start မှာအာ event တစ်ခုရမယ်၎င်း event ကိုလည်းအဖြေထုတ်လို့ရတယ်လို့ console.log console.log ဆိုပြီးတော့ event event ကိုအဖြေထုတ်ထားမယ်အဲ့တော့ကျွန်တော်နောက်ထပ်မှတ်တပ်တစ်ခုဖြစ်တဲ့ animation အဆုံးတိုင်းလောလောမှတ်တပ် anim app ဆိုတဲ့မှတ်တပ်ပါလေ event တစ်ခုထားပြီး၎င်း event ကိုကျွန်တော်ကcon.console.log ဆိုပြီးတော့ event ကိုဖြည့်ထုတ်လိုက်မယ်။ပုံမှန်ဆိုရှင်ရေကျွန်တော် alert လောက်ခိုင်းလိုက်ရောပူတော့ကောင်းနေတာပေါ့။ alert ကိုကျွန်တော်က sdrd start လို့ပြောပေးမှာ။ပြန်ရမှာကြတော့ animation အဆုံးတက်တာနဲ့ alert ကို emdn လို့ပြောပေးမှာကျွန်တော်။ okay လက်တွေတွားရေးလောက်ကြည့်အောင်ကျွန်တော်ဟုတ်ပြန်လာတက်နေပြန်ပြီလေ။ combine လို့တော့မအောင်လို့လား။အောင်တယ်ကျွန်တော် refresh ချက်ပြန်နှိပ်မယ်။အာဒါလည်းပြန်လာတက်နေအောင်အဲ့ဒါဆို fashion app friend နဲ့ကျွန်တော်ကြည့်ကြည့်လိုက်အာ animation output phrase and anim x not support to use dan နဲ့ okay the animation stat ရဲ့ animation dan ရဲ့ပြော sorry ui dan နော် animation stat ရဲ့ dan my bad okay and what back successfully ဆိုတော့ stat ဆက်ပြီးတော့ and နဲ့စအောင်မစားဘူးချက်နှိပ်လိုက်ပါ stat ဆက်ပြီးပြီး okay နဲ့လည်း and ရအောင်နော်တော့ချက်ပြန်နှိပ်ပြမယ်ဟောဒီမှာဆက်ပြီးချက်ချင်းပြတ်ပိတ်အဆုံးတက်တာနဲ့အံပြီနော်အာနည်းနည်းကြည့်ရတယ်နဲ့ခင်ကျွန်တော်အတိုင်းမလုပ်တော့ဘူးနော်အတိုင်းမလုပ်ခင်ဒီ console လောက်ပဲဖြည့်ထုတ်လိုက်မယ်ဒါပေမဲ့လွယ်တာလွယ်ရင်တော့ကျွန်တော် step မှာကျွန်တော် event တစ်ခုဖြည့်ထုတ်ပေးလိမ့်မယ် console မှာအာ app မှာတစ်ခုဖြည့်ထုတ်ပေးလိမ့်မယ်မကြည့်လိုက်ကျွန်တော် step မှာ event ဟို console ကို clear လုပ်လိုက်အောင်နော်ပြီးတော့ကျွန်တော် trigger ဖမ်းလိုက်တာနဲ့ဒီမှာ step ပြီးရင် app drop လာ clear လုပ်လိုက်မယ်နော်အခုစပြီးစတင်လာတဲ့အဖြေတစ်ခုနောက်တစ်ခုဖြည့်တစ်ခုပိတ်သွားတာနော်ဒီကောင်အပိတ်ဒီကောင်အဖွင့် event ပြော event မှာကျွန်တော် element ပါတယ် paragraph ပဲ element ဖြစ်တာလဲ trigger name မှာ and stack offset ပြီးရင်ကျွန်တော် stack animation ရဲ့နာမည်ပြီးရင် to state state ကဘယ်ကိုသွားတာလဲဆိုတော့ animation state ရဲ့ phrase name ရဲ့ stack ရဲ့ total time က1000 millisecond စာဖြစ်ကျွန်တော်တို့ဒေးဒေးပေးနေအဲတော့ကျွန်တော် animation ကစားနေတော့အခြား javascript function တွေကို invoke လုပ်ဆရာရှင်းလဲ really ကို invoke လုပ်လို့ရပါတယ် animation stack နဲ့ animation done လို့နားထောင်ပြီးတော့အဲ့မဟုတ်တော့ဒန်နော်โอเคဒီတင်ကနော်လောက်ပဲ